ဲ့ brand name ဆိုပြီးတထေးတော့မထင်းနဲ့တော့မရှိဘူးအမှန်တော့ဆိုတော့အကိုကိုနာမည်လေးနဲ့ကိုအင်ကြီးလေးထုတ်ပြီးတော့ရောင်းဖြစ်ဖို့ရှိတယ်လှုပ်ချင်တယ်ပေါ့နော်ဘာလို့ဆိုတော့ချက်တို့ကအခုချိန်မှာပွဲတွေလာငားပေမဲ့ချက်တို့တပွဲမှာလက်ခံပြီးမဆိုးဘူးအမဆိုးပဲနေတယ်ပေါ့နော်ဆိုတော့အဲ့ချိန်မှာချက်တို့ဘဝရည်တည်ဖို့အတွက်ချက်တို့ဝမ်းစာအတွက်ကချက်တို့ပတ်စံရှာရမယ်ဆိုတော့လိုက်စီးလေးရောင်းပြတော့အမှန်တိုင်းပြောအချိန်သိဈေးရောင်းကျင်လာမေးလိုက်မရောင်းကျင်ဘူးဘောစကားတွေပြလဲပြောရတယ်မျက်လုံးတွေလည်းညောင်းတယ်ဟိုပြန်ပြရတာနဲ့ဒီလိုအဖုံးယူအဲ့လိုကြီးကြည့်ပြီးတော့လေကားတော်မှာသူများဘလောက်တော်ဖြစ်လဲဆိုတော့မျက်လုံးတွေကလေအဲ့လိုမရတော့ဘူးကားမောင်းနေနေတဲ့ကိုလေရှေ့ကကားကိုဖင်ုံသွားဆောင်လို့လေအဲ့မှာယော်လိုက်ရသေးတယ်အဲ့လောက်ထိတော်မှာပဲမဟုတ်ဘူးအဲ့ဒါကျတော့အဲ့ဒီအိမ်ကချဲအမဝယ်ထားကြပြီကြာပြီချဲအမတော့ချဲတို့ကိုနေစေချင်တာချဲတို့ကအခုကျတော့အာကျွန်တော်နေရနေရန်ဝေးတော့လေအမကကျတော့အလုပ်တွေပါလေစင်ပြအောင်တကယ်ချင်းနေနေအောင်ဆိုပြီးတော့အဲ့လိုင်ပတ်မှာဝယ်ပေးထားတာဒါပေမဲ့အချင်းအမင်းနဲ့မခွင်းနိုင်ဘူးလေအမင်းနဲ့မခွင်းနိုင်တဲ့ခါကျတော့နေဆိုရင်မနေစင်နှစ်ရက်လောက်ထပ်ပုံမနေနိုင်ဘူးအမင်းနဲ့မခွင်းနိုင်ဘူးလို့တော်ပြီးလို့မနေခြင်းဘူးဆိုငှားပဲငှားလိုက်မယ်ဆိုတော့ငှားပေးလိုက်တာအဲ့လိုမျိုးအဲ့ဒါနဲ့အဲ့ချိန်မှာကိုကအညွန်းကောင်းတဲ့ခါကျတော့အဲ့လိုအင်ချမ်းမီဟိုပါလေရောင်းဖို့တွေပါလေလာကန်းလန်းနေမလုပ်သေးဘူးခဏနေအောင်လို့ပြောတာအမညွန်းတာတော်တော်ကောင်းသွားတဲ့အချိန်မှာလေတင်လိုက်တာလည်းအဲ့လိုမျိုး1မိနစ်တွင်အဲ့လိုမျိုးချက်ချင်းငှားရတယ်အဲ့လိုမျိုးချက်ဘာလို့ဆိုသူများဥစ္စာကျတော့တာဝန်ကြီးရယ်လေကို့အိမ်ကိုကျတော့ပြဿနာမရှိဘူးလေအဲ့လိုမျိုးတော့ရှိရယ်သူများရယ်လုံးမဆိုတကယ်နားလဲမှာလေအိမ်ချမ်းမြေကိစ္စတွေကနည်းနည်းရှုပ်တယ်ဆိုတော့လေဟိုပြီးတော့ချက်ကကျတော့အဲ့လိုမျိုးအဲ့လိုမျိုးလေတခုခုအမှားယွင်းဖြစ်မှာရမ်းကြောက်တာကြောက်တော့လေသူများကသူများကိစ္စတွေလုပ်ပေးဖို့ကြတော့လေစဉ်းစားအောင်ပါပေါ့ဟုတ်ချရီလည်းအခုလိုမျိုးပေါ့နော်အဲအင်တာဗျူးတွေလည်းမဖြစ်ဖြစ်တာကြာပါပြီဆိုတော့ဂျာထဲမှာလည်းအလူတွေလုတ်ခဲ့ပါတယ်ဒါပေမဲ့လည်းအင်တာဗျူးမခေါ်ဘူးဆိုတော့အင်တာဗျူးမဖြစ်ဖြစ်ဘူးဆိုတော့ကြတော့လေအဲ့လိုမျိုးတချို့ပရိသတ်တွေက attention ရွယ်ပါညာထင်မှလည်းကြောက်တယ်တခြားသောအကြောင်းအရာတွေလည်းအများကြီးရှိတယ်အဲ့အတွက်ပေါ့နော်မဖြစ်ဖြစ်တာလည်းကြာပြီဒါပေမဲ့အခုချိန်မှာဒါဖြစ်ရဲဆိုတော့လည်းဒီမှာလာလူတော့ဒီမှာရှိတဲ့လက်ခံပေးမဲ့သူတွေကိုချက် request လုပ်ပြီးတော့မှချရီခေါ်လို့ရမလားချရီအင်တာဗျူးလည်းမလုပ်တာကြပြိတ္တနဲ့ထိတွေ့ရကြပြီဆိုတော့ချရီဖြေပါမယ်ပေါ့ရလားဆိုတော့ရရဲဆိုတာနဲ့ဒါဖြေဖြစ်ပါတယ်ဆိုချရီအများကြီးထက်လူဖို့လည်းရှိတယ်အဲဒီလအထဲမှာပဲအများကြီးလူအောင်မှာတခြားနေရာတွေလည်းနှိုင်တရားဖတ်တွေပါတယ်လည်းသွားလူမယ်လို့စဉ်းစားထားပါတယ်ပြီးတော့ချရို့အသက်ရှင်တဲ့အချိန်မှာချရို့နိုင်တဲ့လောက်ချရီကတော့လှုပ်သွားပါမယ်လို့ဟုတ်